ရီဟာနာဟာကမ္ဘာပေါ်မှာအချမ်းသာဆုံးအမျိုးသမီးအဆိုတော်အဖြစ်ရပ်တည်နေပါတယ်။အသက်32နှစ်အရွယ်ဘာဘီဒိုးစ်အဆိုတော်မာလီဟာ Forbes မဂ္ဂဇင်းကြီးကကြောက်ယူပြုစုထားတဲ့စာရင်းမှာတော့အချမ်းသာဆုံးအမျိုးသမီးအဆိုတော်အဖြစ်ထိပ်ဆုံးကရှိနေတာပါ။သူ့ရဲ့ကြော်ဝချမ်းသာမှုကဒေါ်လာတန်း600လောက်ရှိနေပြီးတော့ဒုတိယနေရာကဒေါ်လာတန်း400ပိုင်ဆိုင်တဲ့ Beyoncé ထက်အပြတ်အသက်အသာရနေတာပါ။ရီဟာနာဟာဂီတရဲ့ဝင်းကဝင်ငွေတွေရနေတဲ့အပြင်သူ့ကိုယ်ပိုင်ဖန်တီအလှကုန်လုပ်ငန်းကိုထူထောင်နေရကအကျိုးအမြတ်တွေအများကြီးတိုးပွားလာနေရပါရီဟာနာဟာ Savage and Fenty ဆိုတဲ့အမျိုးသမီးအတွင်းခံဖက်ရှင်အမှတ်တံဆိပ်အသစ်တစ်ခုကို Textile Fashion လုပ်ငန်းစုကြီးနဲ့ပူးပေါင်းပြီးဖန်တီထားပါသေးတယ် Forbes ကရီဟာနာဟာကိုတူးကိုချွန်သမားတူအဖြစ်နဲ့အတိအမှတ်ပြုခဲ့ပြီးတော့ကိုယ်ပိုင်အားထုတ်မှုနဲ့ကြီးပွားတိုးတက်လာတဲ့အမျိုးသမီးတွေရဲ့စည်ရင်းမှာသူ့ကိုထည့်သွင်းခဲ့တာပါ